Hello, you live the video maro, a good kissan ye, Nayansa a leo bono, or tutorial as on hobo, a young blue young lace rally, be the chep yame bono, you live the maro, a cotton soft catchy, na young donai bono, without the she and the high steady gono maro, or double crochet never to rabono, double crochet never to me, without the she a young beyond any alley, the chep, you live yabi me bono. အခုဒီနေရာမှာတော့ပုံမှန်အစိမ်းရောင်နဲ့ပဲထိုးနေရပါတော့အစိမ်းရောင်နဲ့ထိုးနေရင်းနဲ့မှာအရောင်ပြောင်းကျင်တဲ့ဖြူရောင်ပြောင်းမယ်ဆိုရင်တချို့ရေကြတော့ဒီနောက်ဆုံးတိုင်ကိုနောက်ဆုံးတိုင်တစ်ခုလုံးကိုပေါ့နော်ဒါပဲခရိုရှက်နှစ်ခုလုံးကိုဒီအစိမ်းနဲ့ပဲအပြီလိုလိုက်တယ်ပြီးတော့နောက်တစ်တိုင်ကျမှအဖြူလုပ်တယ်အဲ့ခါကျရင်ဘယ်လိုဖြစ်သွားလဲဆိုတော့ဒီအပေါ်နေရာလေးမှာ
ဒီနောက်ပိုင်းမှာလည်းဒီတိုင်းပဲတော့ရှောက်ထိုးမှာအဲ့လိုမျိုးခြီးကိုအနောက်မှာခြီးဖွက်သွားတယ်ပေါ့နော် ဒီလိုဓာတ်ရဲနောက်ပိုင်းမှာလည်းဒီတိုင်းပဲတော့ရှောက်ထိုးမှာအဲ့လိုမျိုးခြီးကိုအနောက်ကနေပြီးတော့ခြီးဖွက်ပြီးတော့ထိုးရမှာပေါ့နော်ဆိုတော့အဲ့ဒါလေးကဘယ်နေရာမှာကွာလဲဆိုတော့နောက်ပိုင်းကျရင်ကျလေးပြမယ်ဒီအနောက်ဘက်လှတာမလှတာပေါ့မှာမူတည်သွားတာပေါ့နော်ဆိုတော့အခုဆိုလို့ရှိရင်ဒါဆိုရင်အစိမ်းအောင်ပြန်ပြောင်းမယ်နေရာဆိုတော့ပထမတစ်ခေါက်ကိုအဖြူနဲ့လုပ်လိုက်တယ်အခုနောက်တစ
အခုဒီမှာပေါ့နော်ဒါဆိုရင်ခြေဖွက်တာပေါ့နော်ခြေကိုအောက်ထဲတစ်ခါထည့်ပြီးတော့မှအပွားနေထိုးပါတာပေါ့အဲ့ဒါကဘယ်လိုမျိုးกว่าလဲဆိုတော့ခုနပြောသလိုဒီအနောက်ဘက်ကနေကြည့်လိုက်တဲ့အချိန်မှာခြေကဒီအောက်ထဲကိုဝင်နေအောက်ထဲဝင်နေတဲ့ကြောင့်မို့ခြေကပေါ်မနေဘူးပေါ်မနေတော့ဟိုဘယ်လိုမျိုးတွေတော့အားသာလဲဆိုတော့အထဲကိုတစ်ထပ်မခံကျင်တဲ့သူတွေပေါ့နော်ဒီအထဲမှာပိတ်သားတစ်ထပ်အဲ့လိုအိတ်တွေပါထိုးရဲဆိုလို့ရှိရင်အထဲမှာပိတ်နေအဲ့အဲ့လိုမျိုးထပ်ပြီးတော့မခံကျင်တော့ဘူးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဒီလိုမျိုးခြိဖွက်ပြီးတော့ထိုးရတာကြတော့အထဲကြီးလိုက်လို့ရှိရင်အရင်ရှုပ်မနေတော့ပေါ့နော်ကြည့်ပြီးတော့ဟိုနည်းနည်းလေးကြည့်ရတာအဆင်ပြေရယ်အခုဒါဆိုရင်ဒီနေရာရယ်ဆိုရင်ခြိမဖွက်သွားတဲ့နေရာရယ်ဆိုမှခြိတန်းနေပေါ့နေရယ်ပေါ့နော်ကျိုးလည်းကကြတော့ဟိုတစ်ခုကြာစီကိုခြိဖွက်သွားတာဆိုတော့ခြိမဖွက်တဲ့နေရာရယ်ဆိုရင်ခြိပေါ်နေရယ်ခြိဖွက်တဲ့နေရာရယ်ဆိုရင်ခြိမရှိဘူးအဲ့လိုမဟုတ်ဘဲနဲ့ကွာလုံးဝတောက်လျှောက်ခြိမဖွက်ပဲထိုးခဲ့မယ်ဆိုလို့ရှိရင်အတန်းလိုက်ကြီးလို့ဖြစ်နေဆိုတော့ကြည့်ရရယ်ယူဆိုးမှာပေါ့နော်ဆိုတော့
အဲ့ဒါလေးကိုကျွန်ုပ်လာပြီးတော့ share တာပါဒါလေးကတော့ကျွန်ုပ်အိတ်လေးလုပ်နေတာပါခုတော့မပြီးသေးဘူးပြီးရင်တော့လာပြပါမယ်ဘိုင်ဘိုင်